Bangladesh နိုင်ငံကော့ဖ်ဇာမှာရှိတဲ့ကုတူပါလောင်ဒုက္ခသည်စခန်းကရိုဟင်ဂျာတွေရဲ့တောင်းဆိုသံမှာပြီးခဲ့တဲ့2019ခုနှစ်ဩဂုတ်လ25ရက်နေ့ကစတင်ခဲ့တဲ့စစ်ကောင်းသောမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ရဲ့စစ်ဆင်ရေးတွေကြောင့်ရခိုင်ပြည်နယ်ကတိမ့်နေချီတဲ့ရိုဟင်ဂျာတွေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ကြရပါတယ်။ဒါကြောင့်ဒီကနေ့ဩဂုတ်လ25ရက်နေ့မှာတော့6နှစ်မြောက်ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုအောင်မေ့ပွဲနေ့အခမ်းအနားအဖြစ်ဒုက္ခသည်စခန်းတွေကရိုဟင်ဂျာတွေစုပေါင်းကျင်းပကြတာဖြစ်ပါတယ်။လူမှုရေးပညာရေးနဲ့စီးပွားရေးအခွင့်အလမ်းတွေဆုံရှုံပြီးနိုင်ငံမဲ့ဘဝနဲ့ဒုက္ခသည်စခန်းတွေမှာအနာဂတ်မရေမရာနဲ့နေထိုင်နေကြရတဲ့ရိုဟင်ဂျာတွေဟာမူလနေထိုင်ရာရခိုင်ပြည်နယ်မှာပြန်လည်နေထိုင်ခွင့်ရဖို့နဲ့နိုင်ငံသားအခွင့်အရေးအပြည့်အဝရဖို့ကိုဒီကနေ့မှာအဓိကတောင်းဆိုလိုက်ပါတယ်။မင်းအောင်လှိုင်စစ်တပ်ကြောင့်လွန်ခဲ့တဲ့6နှစ်ကကြုံတွေ့ခဲ့ရတဲ့အခြေအနေတွေနဲ့ပတ်သက်လို့ကုတူပါလောင်ဒုက္ခသည်စခန်းအမတ်တစ်မှာနေထိုင်တဲ့ကျောင်းဆရာတဦးဖြစ်သူအသက်34နှစ်အရွယ်မိုဟာမက်ရှိုရိုက်ကမြန်မာနိုင်ငံကပြည်သူတွေကိုအခုလိုသတင်းစကားပါလိုက်ပါတယ်။2019ဩဂတ်25ရက်နေ့ကနေစပြီးတော့မှမြောင်းလိုင်းစစ်တပ်ကဟိုဟာကျန်ပါလုံပြည့်တဲ့ကြောင့်နိုင်ငံချင်းလေးခေါင်းဆောင်အောက်ကနေကျွန်တော်တို့ကို genocide လုပ်ခဲ့တာကမ္ဘာပြည်ပေါ့။ဒီကြောင်းနေရာအတွင်းမှာကျွန်တော်တို့ဒီမှာဒုက္ခသည်ဘဝနဲ့တက်ကက်အကက်ကက်ဘောင်းဆောင်မြောင်းဆောင်နဲ့ပဲရင်ဆိုင်ကျင်တွေ့နေရတယ်။ဒီလိုမျိုးကျွန်တော်တို့လည်းပဲဒုက္ခသည်စခန်းမှာကက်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 နဲ့နေရတာနေရတဲ့အချိန်မှာအခုမြန်မာပြည်မှာလည်းပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းတို့ကိုမြောက်လိုင်းစစ်တပ်ကပဲဟိုဟာအကျဉ်းပဲလုံးကြီးတွေမေးကျူတာတွေတပ်ပြက်တာတွေလေရင်နဲ့ဘုံကျဲတာတွေအခုအကျဉ်းပဲလုံးကြီးတွေကိုလူမဆန်တဲ့လုံးကြီးတွေကိုလှောက်လာတဲ့လှောက်လာနေတယ်လို့ကျွန်တော်တို့ဒီမှာအဒီကနေသတင်းကြားသေးရတဲ့အတွက်တော်တော်လေးဝင်နေပါတယ်ဒါလက်တခြားမြန်မာပြည်သူပြည်သားတွေကိုကျွန်တော်တို့ဝင်နေကြောင်းသူတို့လည်းအခုခံစားနေတဲ့ဟာကိုကျွန်တော်တို့ယုံကြည်လက်ခံတဲ့ဆိုရဟာကိုပြောရှင်ပါတယ်ဘူဒီရောင်မျိုးနဲ့ဇာတိဖြစ်သူမိုဟာမက်ရှိုရိုက်ဟာကုတူပါလောင်ဒုက္ခသည်စခန်းမှာကိုတူကိုထဖွင့်လစ်ထားတဲ့ကာယာဖူရီအထက်တန်းကျောင်းရဲ့ကျောင်းဝန်ကြီးဖြစ်ပြီးသူဟာမြန်မာစာသင်ကြားနေတဲ့သူဖြစ်ပါတယ်ဒုက္ခသည်စခန်းတွေမှာရိုဟင်ဂျာတွေအခက်ခဲပေါင်းများစွာနဲ့ရင်ဆိုင်နေကြရပြီးအများစုဟာရခိုင်ပြည်နယ်ကသူတို့ရဲ့ဇာတိရိုက်ရွာကိုပြန်လို့ကြတယ်လို့လည်းသူကဆက်ပြောပါတယ်ကျွန်တော်အပါအဝင်ဒီမှာတော်တော်များများတော်တော်များများဆိုလို့ရှိရင် 99% လို့ပြောလို့ရတယ်ကျွန်တော်တို့ခုရဲ့ဇာတိမြေဖြစ်တဲ့မြန်မာနိုင်ငံရခိုင်ပြည်ကိုပဲတင်းစီပါတယ်အခြားနိုင်ငံဆိုလို့ရှိရင်သူများနိုင်ငံမှာအဲဟိုကဒုက္ခသည်ဘဝနဲ့ပဲသွားပြီးတော့မှနေရမယ်လေဒုက္ခသည်ဆိုတော့ကျွန်တော်တို့ဒီမှာဒုက္ခသည်ဘဝနဲ့ကျွန်တော်တို့အခုကြောင်းနေတိတိရှိပါပြီအဲ့လိုဒုက္ခသည်ဘဝနဲ့ကျွန်တော်တို့တက်ပြေတော့မှမနဲ့ရှိမှုပေါ့တခြားနိုင်ငံပဲဖြစ်ဖြစ်ဘယ်ကိုဖြစ်ဖြစ်မသွားရှိမှုတို့မြန်မာပြည်မှာရှိတဲ့ကျွန်တော်တို့ရဲ့မွေးရဲ့ဇာတိမြေဌာနဒေသတွေကိုပဲကျွန်တော်တို့တင့်ချင်တာပေါ့စခိုင်းပြည်နယ်အတွင်းလှုပ်ဆောင်ခဲ့တဲ့ရိုဟင်ဂျာတွေအပေါ်စစ်တပ်ရဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုရိုဟင်ဂျာရွာတွေကိုမီးတင်ရှို့မှုတွေကြောင့်အပြည်ပြည်ဆိုင်ရာတရားရုံး ICJ မှာလူမျိုးရုံးတပ်ဖြတ်မှုနဲ့တရားစွဲခံထားရတာကြောင့်ဒေါန်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NRI အစိုးရကအမှုရင်ဆိုင်ခဲ့ပါတယ်။အစိုးရကိုဖြုတ်ချပြီး2021ခုနှစ်မှာအာဏာသိမ်းခဲ့တဲ့စစ်ကောင်စီကအဲ့ဒီအမှုကိုဆက်ပြီးတော့ဖြေရှင်းနေရပါတယ်။ဒီကနေ့ကြားရောက်တဲ့ရိုဟင်ဂျာလူမျိုးရုံးတပ်ဖြတ်မှုအောင်မေ့ပွဲနေ့အခမ်းအနားကိုကုတူပါလောင်ဒုက္ခသည်စခန်းအမတ်1အမတ်4အမတ်9နဲ့အမတ်15တို့မှာကျင်းပခဲ့တယ်လို့သိရပါတယ်ခင်ဗျာ။